လယ်ရင်းစဉ်ဘလုံးသမားပွားမှာမြမပြိုင်ဆန်ရှာကနဝင်မင်းသားကြီးဖြစ်ခဲ့သူကိုလစ်ဂျင်နေဝင်ရုပ်ရှင်လောကရဲ့ဆရာတဆူလို့တောင်တင်စားလာအောင်အနုပညာနဲ့ပတ်သက်လာရင်အဖက်ဘက်ကနေဆွေဆောင်ရပတ်စုံတော်တဲ့မင်းသားကြီးအကယ်ဒမီကိုလစ်ဂျင်နေဝင်ကိုတော့မသိရသူမရှိတော့ပါဘူးနော်ဒုက္ခတုခါတော့ကဆိုရင်ဇကားတိုင်းရုပ်ရှင်တိုင်းမှာသူမပိုင်မပီးလောက်အောင်ထိအရေးပါခဲ့သူပါကိုလစ်ဂျင်နေဝင်ဆွေနာမည်ကိုမြင်လာနေတဲ့ပရိသတ်ကသဘောကျပြီးသားကိုဖြစ်နေတာမျိုးပေါ့မင်္ဂလာပါထုံးမဂဇင်းကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်မင်းသားကြီးအကယ်ဒမီကောလဂျင်နေဝင်းကို1928ခုနှစ်အောက်တိုဘာ1ရက်မှာဗကုဒဟင်းတရာမြို့မှာဖခင်ဦးသက်ဖေနဲ့မိခင်ဒေါ်တင်တို့မှမွေးဖွားခဲ့ပါတယ်ဖခင်ဖြစ်သူကတော့အငိမ့်စားရဲဝံတောက်တူဖြစ်ပြီးတော့မိခင်ဖြစ်သူကတော့ကျောင်းဆရာမတူပါပါပူးနဲ့နေတွန်းဆိုတဲ့ငယ်နာမည်တွေကတော့ကောလဂျင်နေဝင်းရဲ့အင်းနာမည်တွေကလူသိများတဲ့နာမည်တွေပဲဖြစ်ပါတယ်ငယ်စဉ်ခါကဟင်းတရာမြို့ကမ်မင်းဟိုက်စကူးကျောင်းမှာပညာသင်ကြားခဲ့ပြီးတော့ဘဝပေးအခြေအနေအရကန်ဂျမာကမျက်နှာတာမပေးရမလို့သူများကလေးတွေလိုပညာကိုအေးဆေးစွာမသိရင်ကပဲနဲ့နွားနို့လဲ့လဲရောင်းချရင်တစ်ဖက်နဲ့စူးစားသင်ယူကြရပါတယ်။မင်းသားကြီးဟာအကစားဘက်မှာဆိုရင်လေဘလုံးကင်ရတာကိုအင်မတန်မှဝါသနာထုံသူပါ။သူ့ဝါသနာအလျောက်ဘလုံးကိုလည်းစူးစားပြီးကစားခဲ့ပါတယ်။နောက်ပိုင်းမှာတော့ပညာရေးတပိုင်းတစားနဲ့ကျောင်းမနှုတ်ထွက်ခဲ့ပြီးတော့1946ခုနှစ်မှာတက်မတော်ရေတက်မှဝင်ရောက်အမှုထမ်းခဲ့ပါတယ်။တောင်ဝထမ်းဆောင်နေစဉ်ရေတက်သားပွားမှာလည်းဘလုံးကစားရမှာအတော်လေးကိုနာမည်ကြီးသူပါ။1952ခုနှစ်မှာတော့ရေတက်မထွက်ပြီးရန်ကုန်တက္ကသိုလ်မှာတက်ရောက်ပညာသင်ကြားခဲ့ရင်းနဲ့1958ခုနှစ်အရောက်မှာတော့ဝိဇ္ဇာဘဲကိုရရှိခဲ့ပြီးတော့ကျောင်းမီခဲ့ပါတယ်တက္ကသိုလ်တက်ရောက်စဉ်အတော်တွင်မှာလည်းမင်းသားကြီးဟာတက္ကသိုလ်အကစားအရာရှိဦးငိမ့်ရဲ့ဆောင်းရှောက်မှုကြောင့်ဦးငိမ့်နဲ့အတူတက္ကသိုလ်အဆောက်မှာမှီကိုနေထိုင်ပြီးတော့ပညာသင်ကြားခဲ့ရတာပါမင်းသားကြီးဟာအလည်းကားတော့မနေခဲ့ပါဘူးတစ်ဖက်ကလည်းတက္ကသိုလ်ရေကူးကန်ကြီးကျယ်ရေမှုတာဝန်ကိုပါတာဝန်ယူထမ်းဆောင်ပေးခဲ့ပါတယ်ရန်ကုန်တက္ကသိုလ်လက်ရွေးစင်ဘောလုံးအသင်းမှာလည်းရှေတန်းတိုက်စစ်မှုဖြင့်ပါဝင်ကစားခဲ့ပါတယ်။1955ခုနှစ်မှာတော့မြန်မာလက်ရွေးစင်ဘောလုံးကစားသမားတဦးဖြင့်ရွေးချက်ချင်းခံခဲ့ရပြီးတော့အင်ဒိုနီးရှား၊ဂျပန်၊တရုတ်ပြည်သူသမ္မတနိုင်ငံတွေစီကိုတွားရောက်ကစားရင်းနဲ့သူ့ရဲ့ခြေစွမ်းတွေပြခွင့်ရခဲ့ပါတယ်။1956ခုနှစ်ပါကစ္စတန်နိုင်ငံမှာကျင်းပခဲ့တဲ့အိန္ဒိယ၊မြန်မာ၊သီဟိုပါကစ္စတန်လေးနိုင်ငံဘောလုံးဘူလူပွဲကိုလည်းတွားရောက်ရှင်ပြိုင်ကစားခဲ့ပြီးတော့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်မှ1956ခုနှစ်အတွက်အကောင်းဆုံးဘောလုံးသမားဖြစ်သမတ်ကြီးမြင့်ကျင်းခံခဲ့ရပါတယ်။1958ခုနှစ်မှာလည်းမင်းသားကြီးဟာရန်ကုန်တက္ကသိုလ်ဘောလုံးအသင်းတစ်ခုလုံးကိုခေါင်းဆောင်ပြီးတော့အိန္ဒိယနိုင်ငံကလကတ္တာယူနီဗာစီတီနှစ်တရာပြည့်အထိမ်းမဲ့ပွဲကိုတွားရောက်ရှင်ပြိုင်ခဲ့ပါတယ်။ဘွဲ့ရပြီးချိန်မှာတော့မြမမိရထားဌာနမှာမိရထားအရာရှိတာဝန်ထမ်းဆောင်ခွင့်ရဖို့ရာစူးစမ်းခဲ့ပါတယ်။မိရထားဌာနမှာတာဝန်ထမ်းဆောင်ဖို့သူဆက်သွယ်ညှိနှိုင်းနေစမှာပဲဇဘူအေးရုပ်ရှင်ထုတ်လုပ်ရေးမှဒရိုက်တာဦးချင်းစိန်ကလည်းစာရေးဆရာကြီးဇဝနာရဲ့အင်မတန်ကိုအောင်မြင်ကြော်ကြားတဲ့ကောလိပ်ကျောင်းသားဝိတုကိုကောလိပ်ချင်းအမိနဲ့ရုပ်ရှင်ပြန်လည်ရိုက်ကူးဖို့ရန်စီစဉ်နေကြခြင်းပေါ့ကောလိပ်ကျောင်းသားရဲ့အဓိကဆက်ဆောင်ဖြစ်တဲ့တိမ့်ဖီနေရာမှာကြော်ကြားစဲမင်းသားတွေကိုအသုံးမပြုလိုပဲနဲ့တိမ့်ဖီရဲ့ဇယိုက်ကာရက်တာနဲ့အံဝင်ခွင်ကြဖြစ်မဲ့မျက်နှာသေးသေးဥဆောင်တက္ကသိုလ်ကျောင်းသားကိုတောင်စီစစ်ရွေးချယ်ပြီးပွဲထုတ်ဖို့ရာရည်ရွယ်ထားတာမို့လို့ဒရိုက်တာဦးချင်းစိန်မှဦးငိမ့်ကိုတိမ့်ဖီကာရက်တာနဲ့တင့်လျော်မဲ့လူကိုရှာဖွေပေးဖို့အကူအညီတောင်းခံခဲ့ပါတယ်။အင်မတန်ကိုမှစမ်းကြယ်လုံးနဲ့ကန်ကြမာကြောင့်တစ်ခါမှမတွေးခဲ့စိတ်ကူးတဲ့အောင်မရှိခဲ့ဘူးတဲ့တရုတ်ဆောင်ကြီးအမှုကိုဦးငိမ့်ရဲ့တိုက်တွန်းအားပေးမှုကြောင့်တရုတ်ဆောင်လုပ်ဖို့ရာစိတ်ပိုင်းဖြတ်ပြီးတော့ဒရိုက်တာဦးချင်းစိန်နဲ့တွားရောက်တွေ့ဆုံခဲ့ပါတယ်။ဒရိုက်တာဦးချင်းစိန်မှတရုတ်ဆောင်တစ်တွေဖြစ်တဲ့ A1 ဝေစင်မက်မြေ A1 သိန်းစောမေလွင်မြင့်အောင်နဲ့မြင်းစိုးတို့ကိုမွေးထုတ်ခဲ့ုံသာမကဗိုလ်များတင်ရုပ်ရှင်ကမှဇက်ဖို့မင်းသားထုံးဝေကိုဇက်ဆောင်မင်းသားဖြစ်ရှန်ရှန်တောက်ကြော်ကြားစေခဲ့တယ်လို့အကယ်ဒမီမှာရစေခဲ့တဲ့ဒရိုက်တာကြီးတုပ်ပဲဖြစ်ပါတယ်။မင်းသားကြီးတယောက်သူ့စီမှာတရုတ်ဆောင်ဆွမ်းရည်နဲ့ပတ်သက်တဲ့ဗီဇတွေကိန်းရောင်းနေတာကိုသူ့ကိုယ်သူလည်းသတိမထားမိခဲ့ပါဘူး။သူဟာအချိန်တန်ပွဲရပြီးခဲ့ရင်သူဝါသနာပါရဘောလုံးကန်ရင်နဲ့အာကစားသမားဖြစ်ရင်ဖြစ်မဟုတ်ရင်အေးရအေးကြောင့်အစိုးရဝန်ထမ်းတယောက်အနေနဲ့သာသူ့ဘဝကိုအချိန်ကုန်သွားဖို့ရာတွေးထားသူပါ။ဒါပေမဲ့ဦးချင်းစိန်နဲ့တွေးဆုံပြီးရတဲ့မင်းသားကြီးရဲ့မျက်နှာအသွင်ပြင်သွာလာလှူရှာမှုပြောဟန်စွမ်းတွေရဲ့သူ့စီမှာပုံရှုကိန်းရောင်းနေတဲ့တရုတ်ဆောင်ဗီဇတယ်လန်တို့နဲ့အတူပျော့ပျော့ပါပါတွတ်လက်လက်နေတတ်တဲ့ကောလိပ်ကျောင်းသားတိမ့်ဖီရဲ့ဇယိုက်ဟာအလွန်ကိုမကန့်ညီနေရကိုဒရိုက်တာဦးချင်းစိန်ကအံ့ဩစရာကောင်းစွာသိလိုက်ရပါတော့တယ်။အဲဒီနောက်မှာတော့ဦးချင်းစိန်ကမင်းသားကြီးကိုအရိခေအရိခါကနာမည်ကြီးနေစေဖြစ်တဲ့အကယ်ဒမီဖိုးပါကြီးရဲ့ပင်နန်စတိုင်လို့ပြောလို့ရတဲ့ကျွဲကော်မြန်မန်ကိုတက်ပြီးတော့တည်ဆောင်စီခဲ့ပါတယ်။အဲဒီချိန်မှာဆိုရင်စာရေးဆရာ၊သတင်းစာဆရာမောင်နေဝင်းနဲ့စာရေးဆရာရုပ်ရှင်ဇက်ပိုလုံးနေသူတက္ကသိုလ်နေဝင်းတို့ဟာမင်းသားကြီးရဲ့ရှေ့မှာစီနီယာတွေအဖြစ်ရှင်းနေပြီးသားဖြစ်တာမလို့သူကိုယ်တိုင်ကလည်းဘောလုံးသမားအဖြစ်နဲ့တော့ကနေဝင်းအဖြစ်ကြော်ကြားပြီးသားမလို့သူ့အမိကိုလည်းမပြောင်းလဲလိုတာကြောင့်
သူ့အမိနေဝင်းနောက်ကနေ BA ဆိုတဲ့တယောက်ဆောင်မိကိုထပ်ဖြည့်ခဲ့ပါတယ်။ကောလိပ်ဂျင်ရုပ်ရှင်ကမှနေဝင်း BA နဲ့အတူထက်စင်အကယ်ဒမီမြင်းမြင့်ခင်တင်းဆွေမြင့်အခုဇက်ဖို့ဦးဝင်းဆွေချစ်ဆွေလေးနဲ့ရွှေစင်မေတို့ကိုဦးဆောင်ပြီးတော့အဓိကတယောက်ဆောင်စီခဲ့ပါတယ်။ကောလိပ်ဂျင်ရုပ်ရှင်ကကို1959ခုနှစ်ဖေဖော်ဝါရီလမှာစတင်ရုံတင်ခဲ့ရာရုံတင်စားကတော်ကြားစဲမင်းသားမဟုတ်ဘဲနဲ့မင်းသားတစ်နေဝင်း BA ဖြစ်တာကတကြောင်နဲ့သူ့ရဲ့ပုံမှန်သဏ္ဍာန်ကိုကြည့်ပြီးတော့လူမဝင်ခဲ့တရှိသူနေခဲ့သေးပေမဲ့ဝင်းကြီးမိသမျှလူနေစီရဲ့တဆင့်ဆက်ကတဆင့်နာကြောင့်တဖြည်းဖြည်းလူကြီးများလာခဲ့ပြီးတော့ဝင်းငွေစံချိန်တင်တဲ့အထိလူကြိုက်များလာခဲ့ပါတယ်။သူကိုယ်တိုင်မှဲခဲ့တဲ့နေဝင်း BA အစားရုပ်ရှင်ကြီးပရိသတ်တွေကသူ့ကိုကိုလိပ်ဂျင်နေဝင်းလို့ပြောင်းလဲခေါ်ဆိုလာကြပါတယ်။ကလေးချင်းရုပ်ရှင်ကားထဲမှာသူပြောခဲ့တဲ့သိမ့်ဖီဇက်ကောင်ရဲ့စကားတခုဖြစ်တဲ့ကြေပါရဲမအေးစိန်ဟာလေရုပ်ရှင်ချစ်ပြည်သူတွေကြားကိုအချိန်အဟုန်နဲ့ထိုးပေါက်သွားခဲ့ပြီးတော့အဲ့ဒီချိန်ကအင်မတန်ကိုမှရေပန်းစားခဲ့ပါတယ်။ကလေးချင်းရုပ်ရှင်တကားထဲမှာဟာသားတယောက်ဆောင်မင်းသားဖြစ်ရုပ်ရှင်ကြီးပရိသတ်ကသူ့ကိုတခဲနဲ့အားပေးခဲ့ကြမှုရုပ်ရှင်ကြီးပရိသတ်တွေကပေးခဲ့တဲ့ကလေးချင်းနေဝင်းအမိနဲ့သာဟာသားရုပ်ရှင်ကားတွေကိုဇက်တိုက်ရိုက်ကူးကွင်းရခဲ့ပါတယ်။ဟာသားတယောက်ဆောင်မင်းသားအဖြစ်ကြော်ကြားနေတဲ့ကလေးချင်းနေဝင်းကိုစပူအေးရုပ်ရှင်မှဒရိုက်တာမောင်မောင်တောင်းကမုံရုပ်ရှင်ကနဲ့တင်းငိမ့်အေးစေးတဲ့တဘာဝဇယုတ်ကိုပြောင်းလဲပြီးတော့တယောက်ဆောင်စီရမှလည်းအောင်မြင်ခဲ့ပြန်ပါတယ်။အဲဒီနောက်ဟာသားရုပ်ရှင်ကားတွေနဲ့တဘာဝရုပ်ရှင်ကားတွေပြင်တချို့ဒရိုက်တာတွေကမင်းသားကြီးကိုအရှင်အသားပေးစကားတွေကိုပါအခန့်အားလျော်စွာရိုက်ကူးတယောက်ဆောင်စီခဲ့ကြပါတယ်။မန်လေးသူမို့ချစ်အမွားချစ်ပွေလီရောက်ခမကြီးရေးတဲ့ဖူးစာအိမ်နောက်စုတီတာကိုဘယ်သူချီရမယ်ရွှေဝါချစ်ထုံးရဲ့ဖြစ်ချစ်တော်ချစ်သူရဲ့မမုံးလီနဲ့ငှက်ပလီစားရဟတကားရိမုံမျောအဖြစ်အကယ်၍သာချစ်မည်မြစ်တာမူတပဖျားမတခါဆုံနေပန်းပန်လျက်ပါဇာခန်းစည်းနောက်ွယ်မှာဝန်းနေဝန်းသာမောင်းမူပိုင်ရှင်တန်ရောစဉ်မောင်ချစ်နှမချစ်စကဝါမတဲ့အတူနေစိတ်စီတသိတအူကစေတနာတအူကမြတ်တောင်းဗမန်ဗဆန်အကြောင်းအကာကအချစ်အနှစ်ကမြတ်တောင်းပရင်ရောင်အားနဲ့သူပါရှင်စိုက်ကားသမားပါခဲ့တီတာပြုံတပင်တဲ့မဝင်ရတမီချော့ဘုံပြက်ပါမောင်စတဲ့တဘာဝရုပ်ရှင်ကားတွေမောင်ချစ်တဲ့သူအငူတိတ်အောင်ကြောက်ပလူနဲ့ပပဝင်းချွေးနဲ့သွေးနဲ့ရင်းသည့်မြေဒီတောင်ကိုမောင်ဖြူပါမယ်တဲတညင်စတဲ့အရှင်အသားပေးရုပ်ရှင်ကားတွေမှလည်းကလေးချင်းနေဝင်းအမိနဲ့သာတယောက်ဆောင်ခဲ့ပါတယ်ကလေးချင်းရုပ်ရှင်ကားမှစတင်ပြီးတော့ကွယ်လွန်တဲ့အချိန်ထိကြာရဇယုတ်တိုင်းကိုအစမပြတ်အထွန်းတက်ခြင်းလုံးဝမရှိဘဲနဲ့တည်ဆောင်ခဲ့ရရုပ်ရှင်က200နီးပါးရှိမယ်လို့ခန့်မှန်းရပါတယ်။ရိုက်ကူးခဲ့တဲ့ရုပ်ရှင်ကားတွေအနက်ဒရိုက်တာခင်ဆိုးရဲ့ပရင်းရောင်ရုပ်ရှင်ကားကြီးမှာဘဝကိုနာကြည့်မှုကြောင့်အရရဲ့ကြီးကျွန်ဖြစ်ခဲ့ရသူဖြစ်တည်ဆောင်ခဲ့ရမင်းသားကြီးရဲ့ထူးချွန်တဲ့တည်ဆောင်မှုတွေကြောင့်1969ခုနှစ်ရဲ့အမျိုးသားဇက်ဆောင်စုကို၎င်းဒရိုက်တာဦးသူခါရဲ့အကာကအချစ်အနှစ်ကမြတ်တာမှာမိတဆိုးသမီးလေးကိုသဘောမတူသူနဲ့ပေါင်းဖက်သွားတာမို့လို့စွန့်ပစ်ခဲ့ပြီးကမှမြေကလေးကိုတော့တိတ်တခုချင်းရသူအဖိုးတယောက်ဖြစ်တယောက်ဆောင်ခဲ့ရ1999ခုနှစ်ရဲ့အမျိုးသားဇက်ပုစုကို၎င်းကြီးမြင့်ခြင်းခံခဲ့ရပါတယ်မြမရုပ်ရှင်သမိုင်းတခြားမှာဇက်ဆောင်မင်းသမီးမပါဝင်ဘဲနဲ့ရိုက်ကူးယုံတင်ခဲ့တဲ့ရုပ်ရှင်ကားတွေဖြင့်ဒရိုက်တာဝင်းဦးရဲ့အတွေ့အတာနဲ့ဒရိုက်တာခင်ဆိုးရဲ့စိုက်ကားသမားပါခက်တာရှိခဲ့ပူပါတယ်စိုက်ကားသမားပါခက်ကတော့ကောလိပ်ဂျင်နေဝင်းရဲ့တယောက်ဆောင်ပါရမီဟာဘလောက်တောင်မှအင်အားကြီးမှတလဲဆိုတာမြဝါတင်မြင်တွေ့ကြတဲ့ဇကားပါဇက်ဆောင်မင်းသမီးတွေလုံးဝမပါဝင်ဘဲနဲ့ဇက်ပိုးတွေကိုသူတယောက်တည်းကပဲဦးဆောင်သွားနိုင်ခဲ့တာကတော့ကလေးချင်းနေဝင်းရဲ့စီကျူးစရာအမှုပညာတက်တီလို့ပဲဆိုနိုင်ပါတယ်။ဒါရီနေမကသေးပဲနဲ့အခုချိန်ထိရုပ်တန်လိုင်းတွေမှပြန်လည်ပြသချိန်တိုင်းမလွတ်တန်းကြီးလေးရှိတဲ့ကညာပြုံနဲ့ဇရာအိုးရုပ်ရှင်ဇာတ်ကြီးမှလည်းထူးချွန်စွာနဲ့တည်ဆောက်နိုင်ခဲ့ပါသေးတယ်။1962ခုနှစ်မှာတော့ရဲဘော်သုံးကျိဝင်ဘူစီယာနဲ့ဒေါခင်တင်းတို့ရဲ့သမီးဖြစ်သူဒေါခင်မာလာနဲ့လက်ထပ်ခဲ့ပြီးတော့မိုးမြင့်တော်ရာအမည်နဲ့ရုပ်ရှင်ကုမ္ပဏီတီထောင်ကကိုပိုင်ရုပ်ရှင်ဇာတ်ကားတွေကိုရိုက်ကူးထုတ်လုပ်ခဲ့ပါတယ်။ကိုရိုင်ကခရီးရန်ဘာသာဝင်တယောက်ဖြစ်ပေမယ့်ဘာသာမတူသူဇနီးတန်နဲ့လက်ထပ်ခဲ့ရမှာလေ။အောင်မြင်တဲ့အိမ်တော်ကြီးကိုတည်ဆောက်နိုင်ခဲ့ပါတယ်။တာသမီးရဲ့အနေနဲ့ကတော့နိုင်ငံတော်အစိုးရဟေမာနေဝင်းနဲ့တရုတ်ဆောင်ရာဇာနေဝင်းတို့အပါအဝင်တာသမီးလေးဦးထွန်းကားခဲ့ပြီးတော့အနုပညာမျိုးဆက်ဖြစ်ဟေမာနေဝင်းနဲ့ရာဇာနေဝင်းတို့ကိုချဲ့ရထားနိုင်ခဲ့ပါတယ်။အကယ်ဒမီအင်ဒရာကျော်စင်ဟာလေကောလိပ်ဂျင်နေဝင်းရဲ့တူမတော်ဆက်သူပါ1983ခုနှစ်နှစ်လပိုင်း6ရက်နေ့မှာတော့ရန်ကုန်မြို့တောင်ဝင်းမြို့နယ်ရှိသူ့ရဲ့နေအိမ်မှာပဲကွယ်လွန်ခဲ့ပါတယ်။တပင်တဲ့မဝင်ရရုပ်ရှင်ကားကတော့သူ့ကွယ်လွန်တဲ့အထိအခက်အခဲမျိုးကြောင့်ရိုက်ကူးပြီးစီးမှုမရှိခဲ့ပါဘူး။သူ့ကွယ်လွန်သွားတဲ့ခါမှာတော့လက်ကျန်ဇက်ွက်တွေအတွက်မင်းသားစင်မင်းကိုဆက်လက်တည်ဆောင်စေခဲ့ပါတယ်။တပင်တဲ့မဝင်ရရုပ်ရှင်ကားကြီးဟာနှစ်ချို့ရုပ်ရှင်ကားဖြစ်ခဲ့ပေမယ့်ရုပ်ရှင်ကြီးပရိသတ်တွေရဲ့မင်းသားကြီးပေါ်ထားတဲ့လေးနဲ့တဲ့တန်ရုံစင်ကြောင့်တခဲနဲ့အားပေးခံခဲ့ရပြီးတော့ဝင်ငွေရရှိမှုကလည်းကောင်းမွန်ခဲ့ပါတယ်။
လူသားတည်သွားပြီမဲ့နမည်မတည်သွားသူတွေကတအုပ်ဖြစ်တဲ့မင်းသားကြီးကောလိပ်ဂျင်နေဝင်ရဆိုရင်2022ခုနှစ်မလ28ရက်နေ့မှာဂုံတူးဆောင်အလင်္ကာကြောစွာပွဲကိုအနှင်းချင်းမြင့်ခြင်းခံခဲ့ရပါတယ်။ဒီစုကိုလက်ခံရရှိချိန်မှာတော့မင်းသားကြီးကွယ်လွန်ခြင်းဟာ39နှစ်ရှိပြီပဲဖြစ်ပါတယ်ရှင်။ပရိသတ်များရှင်အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။စိတ်ဝင်စားဖွယ်ရာတွေနဲ့ပူတူတာတွေကိုကျွန်တော်ရဲ့ Top Magazine YouTube Channel နဲ့ Facebook Page မှာအမြင့်ပြတ်တင်ဆက်ပေးနေတာမို့လို့ Subscribe လေးနဲ့ Like and Follow ပြုလုပ်ပေးခဲ့ကြပါအောင်ရှင်။